ဒါလေးကတော့ကျွန်တော်တို့ပေါ့နော်ဆက်တဲမှာဆက်ယုံမှာတော်များများဆက်တည်ပြက်လို့ရှိရင်ကျွန်တော်အပြင်မိုင်းအားဟိုင်ဆိုလို့ရှိရင်ကျွန်တော်ဒီတိုင်းပဲကြည်ပြီးတော့တော်တော်ပြင်တက်ရင်ပြင်နေပေါ့နော်မပြင်တက်လို့ရှိရင်လည်းပြင်လို့မရတဲ့ပိုင်းဆိုလို့ရှိရင်လည်းဆက်ပြင်ဆရာတွေခေါ်ပြီးပြင်နေတိုင်းပဲဒီတစ်ခါဆက်ပြက်တဲ့ခါမှာတော့ကျွန်တော်တို့ဒီအပြင်မိုင်းနဲ့ဘလိုမှကြည့်လို့မရဘူးနော်ဘာကြောင့်ဆိုတော့မသိတဲ့အချိန်မှာကျွန်တော်တို့ကအခုလိုမျိုးလက်တော့နဲ့ပေါ့နော်ဒီလက်တော့ကွန်ပျူတာနဲ့ဒီ join ပြီးတော့ကြတော့ဆက်ရလှုပ်ရှားပုံနဲ့ဆက်ရ error တွေကိုကျွန်တော်ဘလိုလေးဆိုတော့ဒီမှာ check in လုပ်ပြီးတော့ကြတော့ကျင်းနဲ့ဒါစစ်စစ်ရပေါ့နော်စစ်စစ်တဲ့အချိန်မှာအပေါ်လာတဲ့ရလက်တွေပေါ်မှာကြည်ပြီးတော့ကျွန်တော်အခုလိုမျိုးဆက်ပြင်ရတာပေါ့နော်ဒီခါလေးကြာလို့ရှိရင်ကျွန်တော်အခုလိုမျိုးကွန်ပျူတာနဲ့ chess လုပ်တဲ့အချိန်မှာလည်းပဲစစ်စစ်လို့မရဘူးပြီးလို့ရှိရင်ခုနဆက်နေတယ်လည်းမရဘူးဆိုလို့ရှိရင်ကျွန်တော်တို့တွေစဉ်းစားဆုံးဖြတ်ရတာရှိရပေါ့နော်ဘာကြောင့်လဲဆိုဖြည်းဖြည်းရှာတဲ့အခါမှာရှိရဲဒီတစ်ခါမှာတော့ကျွန်တော်တို့တော်တော်လေးစဉ်းစားလိုက်ရတယ်ပေါ့နော်ဆက်ပြင်းတဲ့လူရဲ့ကျွန်တော်ကကြတော့ဒီမှာဆက်တွေကိုတေချာလိုက်ကြည့်ပြီးဖြစ်တော့ကြတော့လုပ်တဲ့လူတွေနဲ့ဆွေးနွေးကြတော့ဘလို့ခြေနေတာဘလို့ဆိုတာလေးကိုကျွန်တော်ကတီးတော့ပြန်ပြောတယ်ဒီပြင်တဲ့လူကကြတော့ဒီဥစ္စာပေါ်မှာကြည့်ပြီးသုံးသက်ပြီးတော့ဗာလဲဆိုတဲ့ဟာကိုအဖြေရှာတယ်ပေါ့နော်ကျွန်တော်အဲ့လိုဖြေရှာတဲ့အချိန်မှာနောက်ဆုံးတီးလိုက်တာတော့စင်စာဖြစ်နေတာလေးပေါ့နော်ဆိုတော့ကြတော့ဒါလေးလည်းဟိုလုပ်ငန်းခွင်ထဲမှာဟို plus ပေါ့နော်တစ်ခါလေးကြားလို့ရှိရင်အခုလိုမျိုးဟိုပြင်ရတာလေးတစ်ခါလေးကြိုင်လို့လောက်ရှိရတယ်ကဲလို့ဒီပြင်တဲ့လူတွေခေါ်လို့ရှိရင်ကျွန်တော်တစ်ခါပြင်လို့ခေါ်လို့ရှိရင်သူတို့ကအနည်းဆုံးသတိငွေပေးရတယ်ပေါ့နော်အဲဒါကြောင့်မလို့သူတို့ရေးပြင်လာတဲ့ခါမှာကျွန်တော်တို့ကတေချာတင်ရင်နဲ့ပေါ့နော်ကျွန်တော်ကတင်ပြီးတော့ကြတော့ကိုလုံးနိုင်တဲ့ပိုင်းဆိုတေချာလောက်တဲ့ပြင်နေပါဖြစ်လို့ဆိုလို့ချင်းလုံးဝကျွန်တော်တို့တထေးတို့လုံးလို့ပြင်လို့မရတော့ဘူးလုံးလို့မရတော့ဘူးဆိုတာကြမှာအခုလိုပြင်တဲ့လူတွေကိုပဲကျွန်တော်ကခေါ်လေးခေါ်တာရှိတယ်ပေါ့နော်အဲဒီအကြောင်းလေးပါအရင်တော့တော့ဒီတိုင်းပဲပေါ့တော့ပြင်ကြမယ်ခုနောက်ပိုင်းကျွန်တော် system နေမြင်လာကြတယ်ကတန်ပြီးတော့ laptop နဲ့သူ့ရဲ့ဥစ္စာကို update လုပ်ပြီးတော့ပြင်လိုက်တဲ့အချိန်မှာဒီဆက်ကဘာဖြစ်တဲ့ဘာလဲဆိုအဖြေအတန့်ပေါ်ဖြစ်တဲ့ကျွန်တော်ကအဲ့ဒီအပိုင်းလေးကိုကောက်ပြင်လိုက်အောင်လေးအစင်မယ်ပေါ့နော်ဒါတော့တတိလေးလာတယ်တခါကျရင်အခုဆက်ပြင်းတဲ့လူလည်းသူလည်းနည်းနည်းလေးပေါ့နော်မသိဘူးဘာဖြစ်တဲ့ခါကျလို့ရှင်သူလည်းပဲဟိုဘက်ကိုလှမ်းမေးပါညာအဲ့လိုမျိုးလေးနဲ့ရှိတယ်ပေါ့နော်ဟိုဒီဆက်ထုတ်တဲ့ company ပေါ့လေโอเคပါအဲ့ချောင်းလေးကိုလည်းဒီတိုင်းပဲ share ရင်တော့ပြင်ဖြစ်ပါတယ်